มิงลาနှစ်တက်ဘူးပါကျွန်တော်တို့ဗမာနှစ်တက်လဲကျွန်တော်တို့ရောက်လာပြီအဲ့တော့နှစ်တက်ကိုလဲကြိုရင်းနဲ့ကျွန်တော်တို့စကားဝိုင်းကိုကျွန်တော်ဆက်ရအောင်ဟုတ်ကဲ့ပြည်တွင်းမှာဒါဒီ 2015 ဒီနိုင်ငံကြီးမှာဒါအရေးကြီးတယ်သူတို့ဘက်ကတော့ဒါသူတို့ပြတ်ထားတဲ့ပြတ်ထားတဲ့လမ်းရှင်းနေပြီနောက်ထောက်ရှိကကိုးစက်200ကတော့ဗီဒီယိုကစမ်းလာပေးတယ်မဟုတ်တော့ရှိမဟုတ်တော့ရှိသူတို့ဒါအတုံးချနေပြီရှင်းရှင်းလင်းလင်းအကိုကရှင်းပြတော့သူ့ရဲ့ထောင်ချောက်တဲ့ဝင်သွားပြီဒီထောင်ချောက်တဲ့ဘလို့ပြန်လွတ်ပြန်လုံမလဲဒါကိုဘက်အရေးကြီးတယ်ဟုတ်လားဒီနေရာမှာကဒီနိုင်ငံကြီးဥဆောင်တဲ့
ော့တစ်ဖက်ကဒီတိုင်းသားတွေကိုသူခွေးရေးပေးမဲ့ပုံစံမျိုးနဲ့နော်ကရင်ရင်းစစ်ဆတ်ထားတယ်ဟုတ်နောက်တစ်ခါသူတို့မော်နီစစ်ဆတ်ထားတယ်ဟုတ်ကဲ့နော်ခွေးရေးတချို့ပေးမယ်ခြားတစ်ဖက်ကလည်းကချင်နဲ့တိုက်နေတယ်ခါကြတော့နိုင်ငံကြီးကတော်တော်လေးကိုရှုပ်ထွေးနေတယ်ဟုတ်ကဲ့အဓိကကတော့သူတို့က2015မတိုင်ခင်မှာဒီမိုကရက်တစ်အင်အားစုကိုသူအပြတ်နှိမ်မယ်တိုင်းသားတချို့ကိုအဖွဲ့အစည်းတချို့ကိုသူခွေးရေးတချို့ပေးမယ်ဆိုပြီးတော့ခြေလှမ်းနဲ့သွားနေတာဒီနေ့နေသားတို့ကကျွန်တော်လည်းအဲ့ဒါနည်းနည်းလေးသတိထားမိတယ်ဟုတ်ကဲ့နော်ကြားတဲ့တည်နေရောသတိထားမိတဲ့ချက်ကဒီလွှတ်တော်ထဲမှာရွေးကောက်ပွဲမှာပေါ့နော်လာမယ့်ရွေးကောက်ပွဲမှာဒီတိုင်းသားပါတီအချို့နဲ့ဒီကျမတ်ပါတီတို့ ਨੇ နှိပြီးတော့လွှတ်တော်ထဲမှာဝင်အောင်လုပ်ကြမယ်ဆိုတဲ့အနေထားလေးတွေကျွန်တော်တို့ကြားနေရတယ်ဆိုတော့အဲ့ဒါလည်းဆရာဘယ်လိုမြင်လဲဆရာကြီးဟုတ်ကဲ့အခုဒီဆေးဥစုကတော့သူလုပ်ငန်းပေါ့ဗျာခုနကကိုရဲဘော်ကိုကိုပြောသလိုပါပဲသူလုပ်ငန်းသူလုပ်တာပဲဗျာတလားဆိုတော့ဒါကတော့ငင်းစရာအကြောင်းမရှိဘူးသူလုပ်ငန်းဘာလုပ်ငန်းလဲဆိုရင်စီရနာရှင်စနစ်ကိုတဆိုးရှည်ရေးပဲဆရာအာနာမြဲခံရေးပဲဆရာအဲ့တဲ့သူကဟိုလူတာတူတာမရှိပါဘူးဟိုရှော့စရာလည်းမရှိဘူးတိုးစရာလည်းမရှိဘူးဒါပဲသူလုပ်ငန်းကဒါပဲအဲ့တော့ကျွန်တော်တို့ဘက်ကဘာလုပ်ကြမလဲ तू ကအခုလိုအကြက်တဲဖြစ်လာတဲ့ကာလာမျိုးမှာစေအုပ်စုရဲ့ခြေလှမ်းနေရအမြဲတမ်းตัวเปลี่ยนหมดด้วยกูอเซนเล่นหลุดอ่ะสู้จักบ่ซื่อเปียชิตู้แม่ลูกมวยไม่ได้ดုံมจู้เพียงနိုင်ငံล้วยบอกคลีดิไปท่าได้ล้านจ้องคลีดิไปท่าได้ฮะโหลูลูดีโลเนี่ยโหตะชู่ดิแล้วเป้ดิจนเราลูลูก้องส่งซื้อได้ลูดิอายุซื้ออายุลูอายุล้วยเนี่ยนอกกูป่าตัวได้กาจ้ะรอลูลูอ่ะเอ้ตูรุก็ป่าตัวเยงารุบ่ซั่วลุมเลยซื้อตวยวีตัวได้ลูดิตองตะชู่ชิหนีจาบิสรอดีกาละมากูน่ะกูกูบอกเลยว่าจนเราปัดตาတော့มั้ยบ่าลุจักมั้ยเลยสรอกูเมียซื้อดิตายนาอฉุเนบาดิอฉุเนအဲ့ဒါဒီကြမ်းဖို့ပြတော့ဗောနော်မိခိုင်ဖြိုးတို့က2015တော့အဓိကသွားပြီးသွားကြမယ်ဒီမိုကရေစီအင်အားစုကအဲ့ဒါဒီမိုကရေစီအင်အားစုဆိုတာဒါတရားအင်အားစုမျိုးတိုင်းပြည်လုံးအတွက်တိုင်းသားပြည်သူမြန်မာပြည်ထဲမှာနေတဲ့တိုင်းသားပြည်သူအားလုံးအတွက်အကျိုးစီးပွားအတွက်လုပ်နေတဲ့ဒီမိုကရေစီအင်အားစုနဲ့အဲ့လိုအုပ်စုတွေကွဲသွားကျွန်တော်တို့အင်အားရော့မသွားနိုင်ဘူးလားဒါကြောင့်မလို့ခုနအင်အားကတော့ရော့မှာပဲဒီအခုလက်ရှိစစ်အစိုးရခုနပြောလို့ပေါ့ဗျာစစ်တပ်ကလာတာဗျသူတို့မှာကနီးပြည်ရယ်မာပြူကနီးပြူကရှိတယ်အဲ့တော့ခုနကပြောလို့သူတို့ကခုနကမွေးမသေးဒုံမကျိုးလို့ဟာလာတိုင်းလာအင်အားစုနဲ့လည်းသူတို့ကဟာလာခွင့်ရေးပေးထားမယ်ဒီဘက်ကအတိုက်ခံတွေလည်းဖိနှိပ်မယ်ဟာလာလောလောဆယ်ကတော့ခုနကပြောတယ်2015ကိုဘယ်လိုဖြတ်တန်းကြမလဲဆိုတော့သူတို့ကခုနကပြောလို့ဘာမှပြောင်းလဲမှုလုပ်မှာတော့မဟုတ်ဘူးဘာဖြစ်လို့ကျွန်တော်အဲ့လိုပြောရလဲဆိုတဲ့အခါကျတော့အခုဒီဟာလာကာကွယ်ဦးစီးချုပ်မင်းအောင်လှိုင်ဟာလာအခုမေကောင်းမှပြောပါတယ်ဟာလာအခုဒီဟုတ်ကျွန်တော်တို့ကနှစ်ဟောင်းကိုကြော်ပြီးတော့နှစ်တက်ကိုသွားမယ်တာပြောကြတယ်ဟဲ့လားဒီအကျင့်ဇိုးတွေစိတ်တက်ဇိုးတွေတွေးခေါ်ဇိုးတွေကြံနေတော့မယ်ဟဲ့လားခုနပြောတဲ့တိုင်းပြည်ကိုနှစ်40ကျော်ရာသီနှစ်40ကျော်50ကျော်ဖျက်ဆီးွားတဲ့လူတွေကို तू ကမှန်ပါတယ်ဆိုနေတဲ့ဥစ္စာကိုဟဲ့လားအခုအကောက်ဘွေးဦးစီးချုပ်မင်းအောင်လှိုင်ဆိုတဲ့ကောင်ကပြောနေတော့မယ်ဆိုတော့ဒီလိုပြောခြင်းအပြင်ဟဲ့လားနောက်ဒီဖွဲ့စည်းပုံအခြေခံကိုလည်းပဲဟဲ့လား98.8%ရေနှုန်းကြောင့်ဟဲ့လားဒါဒီဖွဲ့စည်းပုံအခြေခံကိုထောက်ခံပါတယ်ဆိုပြီးတော့ပြောနေတာဆိုလိုတဲ့သဘောကဒီလိုမျိုးခေါင်းဆောင်နေတိုင်းပြည်မှာဟဲ့လားဒီကောက်ဘွေးဦးစီးချုပ်လိုကောင်မျိုးကဒီစကားပြောနေတဲ့အနေအထားရောက်နေပြီဆိုလို့ရှိရင်တော့ဗမာပြည်ကလုံးဝပြောင်းလဲမှာမဟုတ်ဘူးခုနကပြောလို့တော့
in a diana in other bepipe, Taikan in other bepipe, Tao diga three tabulu. Say so alone it are long up yamamu. I don't general blue tie jam, blue cona susan and union a tie jam. Not how some are you got women tagging my blue type one one jam, let's go. Okay, okay. Call me. Call me. General things are you are mad. Things are general let a come up, but she did it. Moe do. Tangua goes a goa, hala. General. ဒီမနေ့ဘလော့စခန်းနေကြာသွားတဲ့အချိန်မှာဒီကချင်းကနေပြီးတော့ဟုတ်လားပြစ်ခတ်ရဆိုင်နေဝင်သွားတယ်ဟုတ်ကဲ့เนาะအဲ့အချိန်မှာဒေါအောင်ဆန်းစုကြည်တို့အခြေချုပ်နဲ့အကုန်လုံးမိနေတယ်ဒီမိုကရေစီဒီမိုကရေစီအင်အားစုတွေလုံမြင်ရပြင်မြင်ရဖြစ်နေတယ်เนาะပြီးတဲ့ပြီးတော့2012နဲ့เนาะအဲ့ဒီအချိန်ကျတော့ကချင်းပြည်သူတွေခံစားတော့ဒီမိုကရေစီအင်အားစုတွေနဲ့ပြည်သူတွေပဲဝိုင်းပြီးတော့အော်ပေးရတ
ပြန်တိုက်လိုက်เนาะတစ်ဖက်ကဒီမိုကရေစီအင်အားစုဖိနိုင်တယ်သူတို့အဲ့ဒီဒီကြားကွက်ကိုပဲသူတို့လက်ကစားနေတယ်အဲ့ဒီကြားကွက်ကိုထောက်ဝင်တော့ကျွန်တော်တို့ကကင်းသုံးအောင်တော့ပေးရမှာဒီကကင်းလေးကောင်းတော့ပေးရမယ်အနေထားပေါ်ကရောက်လိမ့်မယ်ထင်တယ်เนาะအဲ့တော့နောက်တစ်ချက်ကဒီကြားတဲ့ခီးစနစ်တော်တော်သွားနေကြပါလားမာတော်အောင်ဆန်းစုကြည်ကပြင်သစ်ကိုသွားတယ်ဟုတ်တော့เนาะဂျာမနီကိုသွားတယ်ဟ
ဖိတ်တာကနောက်နိုင်ငံတွေများတယ်အဓိကဒီတရုတ်နဲ့ရုရှားတို့အားလုံးကြီးကိုတို့ဘယ်တော့မှဖိတ်ဘူးပါတို့ရဲ့မဟာမိတ်လို့တို့မြည်ဆလို့တာဖြစ်ပါတယ်ဖိတ်ရင်တော့အဆင်သွားလိမ့်မယ်ထင်ပါတယ်ဟုတ်ကဲ့ဒါထားလိုက်ပါတော့နောက်ဥရှင်မန်းသွားတယ်တရုတ်ပြည်သွားတဲ့စားတို့ကရှင်းပြောရင်ဗျအမေရိကန်လဲဆက်ဆံပြည်လဲလုပ်မယ်တရုတ်ပြည်နဲ့ဆက်ဆံပြည်လဲလုပ်ပြီးတော့တို့ကရှင်းပြောတို့
to be in it. Ludo de Garret, Kaja, Koyala Kuyu, Mamanga Domachara Kaja, Tau Shiku. Talk on my big elo, Dilupigera. Job, okay, okay. That a job, yeah, Ludo let's of young with Pam. The Maji, I don't know, can I did my year. Now, music dog, which another, the Maji Logera. Pilot Maman, Tausanga, Picamala. Okay, that's not Picam Pito. Connoisseur Lima, Picabi. And Tausanga Maga, the Pazibo, Mapi Musing, eh? You got by William, we am like Yiji. No? Ludo good, I let Digis out than to Ame, Diana comes on the alley. You got them again, Professor Tao Chabiam. You got Bego, throw PMB and women saying, Ludo good, I got. The women party alone, Sajin, which are not the Gucci and Savi, that don't you, eh? I just damn mangani land, Natasha Maga baby. Now she puts you on Chinga with you, yes, big little Pilara. Okay, good, you puts you on PMB. You got a topping party, you. So now Ludo, I'm Sajin was saying, eh? Papimla. Now, now that it's not over, don't have separate looking at me. That I'm not easy at Cheddy. Okay. Okay. So, time you, kisa, nengai kisa, see, see, boy, kisa, wow, wow. Number one, who's song, Miss Hurry? Kisa, or da. Yes, I'm Louis. Lula, let Johnny. Time you, get out of Popo, Jenny. The puny, Julia, just a reader, yes, you are a Popo, Jenny. See, I'm not just in a job. Okay. So, time you, time you, gago in it. Time you, a magan, short of knock on in it. Yet you are Louis Bido. Siboy Lumi, Janet Canario. The Saya, Nangai party, the council this year. Where be war? No. Yaya, Sadakan, Usa, with your leadership, my name is Negera, Maumimu. Throw say yes in a gongi pissy, Magongi pissy, throw Josa get the pissy, Majogaza get the pissy. Maumimu. Time be a lemon come, ya. Daya Shinavi. Okay, that Daya Shinavi. Time be a case of Wario, Tamaro, the Dida, Usa, Messer Ha. Money, eh? Time you be a navy, so that's your navy. Okay. So, hello, Amari Jarema, General Blue Usa Muganari Lule, so that you know there, General Kumia Soro, Ditani, never be. Okay. Usa Mugana leadership, which General Pioga Jar. No? Okay. So, I leadership of Joyna or Sayanego, who are at the Nima, Babu Sunimus, or okay. Or leadership, George, you don't need to say, say, no? Okay. Or, Council Wunna Bada Biro, Sia Blue Kind Halabu Nalit, Siani, and Sapio. Okay. Or the definition. The principle of the solution is what is the leadership? So, the leadership is not a chin in the yama, a chin in the kuma, not a chin in the ku, kubion name wood. A chin in a ganyo, usong bro, uzi usong lo nanelu, genobura, nakubose, uzi namelu, usong namelu, uzi usong, lo song nanelua, consom mabesa. Upma just general Anika Zong Jim Messoy, General Midazurima, Midazu Kong on the sheet. You are in my Yuagong sheet. Mune, my Mune Kong on sheet. Not who? Body a poor Zima,
ล่ะตอนนั้นอภัยสิที่มาผิดๆข้องส่องนี่สิแล้วสอดีข้องส่องนี่อ่ะบาเลยส่วนตรุอภัยสิตรุเนี่ยเฉิงนี่เนี่ยกั่นหนีออกเนาะโหดิบ่เปียนอกจากเฉิงนี่ตะคู่จ่อรัวยงกันหมู่ด้วยกูหละอู้ส่องไหนเนี่ยหลูบ่เปียโอเคกูก็อยู่ซะเลยหน้าท่องอ๋อเนาะเมียนน่ะก็จนเราบ่มายินดีทาตะคู่บ่เนาะเดี๋ยวสิบ่มายินดีทาบ่รู้ข้องส่องไม่หลูอัดตะเลยดายีจีเลยโอเคบ่มาเปียนนางไอ้เปียงแลก็หลูอัดได้ข้องส่องมิวซาวยื้อมาผิด
Hala. Eta chana bama biu shit set twa ma sin bulu kaung saw ma le atale. Bama yi ma u pyatana ai tet ne. Ba da yi pyatana ai tet ne. Li myo pyatana ai tet ne de. Ngai ngai pyatana. Ha di kaung saw ni phi shin ya me. Chu lu phi shin ne ni ya ma di kaung saw ti ya ga blao myin che de le. Di phit ne ni tha chat de ya de bulu jaw lwa nai ne ni tha u phan ni nai ne kaung saw phit de le. Da yi am tan ye ji de. E kaung saw yi ne ni ya ma. Du du ga le kaung saw phama ngai yi bo lu ba de. E lo ma ma yi me ne chana lo ga myin chin chin ne အမျိုးသားရေးကိုပဲရှင်းတဲ့နဲ့ခေါင်းဆောင်မျိုးတင်ရင်းကျွန်တော်မြန်မာနိုင်ငံဒုက္ခရောက်ဒုက္ခပင်လေဝေယုံးမယ်ဟုတ်လားနိုင်ငံတကာလည်းအမြင်ရှိရမယ်အမြင်ကျရမယ်နော်အားလုံးဒီဒီကောပါနော်ဘာသာရေးနိုင်ငံရေးအားလုံးကိုအပြန်လာလေးစားတတ်တဲ့ခေါင်းဆောင်မျိုးကိုကျွန်တော်မြန်မာနိုင်ငံကဒီနေ့ဒီချိန်မှာလိုအပ်တယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ဟုတ်ကောကျွန်တော်နည်းနည်းဖြည့်ချင်တယ်ဆရာဟုတ်ကဲ့ဆိုကျွန်တော်ဒီဗမာပြည်ရဲ့နိုင်ငံရေးအတွေ့အကြုံတော်လိုင်းအတွေ့အကြုံတွေကြည့်တဲ့အခါမှာဒီခေါင်းဆောင်ပိုင်းပေါ့ဗျာခေါင်းဆောင်တွေကဒါအရှင်းပါတယ်လူတို့တိုက်ပွဲတွေကပဲထွက်လာကြပါဟုတ်လားတိုက်ပွဲကြပါတော့တိုက်ပွဲကြပဲထွက်လာကြရတာပဲတိုက်ပွဲကပဲသူတို့ခေါင်းဆောင်တင်တယ်တိုက်ပွဲထဲမှာပဲပေါ်ထွက်လာတယ်ပေါ့ဗျာဆရာရဲ့နော်အဲ့တော့ကျွန်တော်သဘောဟိုတင်းပေါ့ကျွန်တော်နှစ်ခုတင်ပြတင်တယ်တစ်ခုကတော့ပုပ်ကူကြီးကလူပုပ်ကူခေါင်းဆောင်ပေါ့ဟုတ်ကဲ့နောက်တစ်ခုကတော့စာပေခေါင်းဆောင်ဗျာဒါလည်းအရေးကြီးတယ်ဆိုရပါစို့ဗျာနေချက်ဆန့်ကျင်မြို့သားလူမျိုးကြီးတိုက်ပွဲမှာတကယ်ပြောင်မြောက်တဲ့အယ်ဒီတာတွေပေါ်ထွန်းလာတယ်စာပေတွေပေါ်ထွန်းလာတယ်ဆိုရပါစို့ဥချင်မောင်တို့ဟုတ်လားဂျန်နဂျောမမလေးတို့စသည်အဖြစ်ပေါ့ဗျာတကယ်ဟိုထေချာကြော်ကြခဲ့တဲ့လူတွေเนาะနောက်တစ်ခါဒီဘက်ပိုင်းမှာဆိုလို့ရှိရင်ဟာလာဗမော်တီအောင်တို့လို့လူတို့ဥလာတို့ဒေါ်မာတို့လို့စသည်အဖြစ်ဒီလူတွေရာလည်းပဲနိုင်ငံအတွေးခေါ်တွေကိုသူတို့ပေးတယ်တန်နေတယ်မြတ်အလင်းအောင်ပေးတယ်အဲ့တော့ဗမာပြည်မှာဒီနေ့တကယ်လူအပ်တာကတော့လူတို့နဲ့အတူเนาะအခုဒီနေ့ဟောလာဆိုလို့ရှိရင်ဗျာဟိုကိုထင်ကျော်တို့တွေရှိဗျာနော်အောင်လာတို့ရှိနာမည်ပြောမယ်ဆိုလို့ရှိရင်ဟိုတဒါစင်တော့မပြည့်ပါဘူးဗျာဒီလူတွေဥဆောင်နေကြတယ်အဲ့တော့အမှုပညာသမားတွေရောစာပေသမားတွေရောအိဒါတွေရောဟာတက်ညီလက်ညီနဲ့နော်ဒီလူတို့တိုက်ပွဲရှိကိုဥတည်ပြီးတော့ကနော်လူတို့အလင်းအောင်ပေးဖို့လူတို့နဲ့အတူတွဲလှုပ်ဖို့တော့လူပီပေါ့ဗျာအဲ့ဒါပေါ့အဲ့ဒါကိုကျွန်တော်ပြောချင်ပါတယ်ဆရာဟုတ်ကဲ့ဆရာကောင်းပါတယ်ဆရာကဲကိုမြတ်ဆိုးအမြင်လေးတစ်ချက်တော့ပြန်ကြားအောင်အဲခေါင်းဆောင်မှုအပိုင်းဆိုတာကကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းပြောပြပြအခုတော့တော်တော်လေးပဲပြောမယ်ဗျာခေါင်းဆောင်မှုအပိုင်းဆိုတာနံပါတ်1ကအမြင်ကျဲဖို့လိုတယ်အရေးချင်းရှိဖို့လိုတယ်ဟုတ်လားဟုတ်ကဲ့ဆိုတော့ဗမာပြည်ရဲ့ဒီနိုင်ငံရေးတမိုင်ဗမာပြည်ရဲ့တမိုင်ကိုလေ့လာတဲ့အခါကျတော့ဟုတ်လားဟိုတီဘောဗမာပြည်ရဲ့ British နဲ့နောက်ဆုံးမင်းကဖုန်ကြောင်းသားဟဟလာလွတ်လပ်ရေးပြီးတက်လာတဲ့နေဝင်းကဟဟလာဟိုခုနှစ်တန်းကြောင်းသားဒီလိုကောင်မျိုးတွေနဲ့အရေးချင်းမရှိတဲ့ကောင်တွေခေါင်းဆောင်ခဲ့လို့ဟဟလာဒီတိုင်းကြီးကဘုံဘုံလေးကြပါလားအဲ့တော့နံပါတ်1ကတော့နံပါတ်1ကအရေးချင်းရှိဖို့လိုတယ်အတွေ့အကြုံရှိဖို့လိုတယ်အမြင် vision ရှိဖို့လိုတယ်ဟဟလာစေနာဆိုတော့စေနာလည်းပေါ့ခုနစေတနာတို့စံပြတို့ကဒါတွေကအော်နော်အမောဗျာပြောလို့ရတယ်ဒါပေမဲ့အဓိကကတော့ခေါင်းဆောင်နိုင်ငံအမြင်မကျဲ vision မရှိဘူးဆိုလို့ရှင်အခုဥသိမ်းစိတ်လုံနေတဲ့ပြုပြင်ပြောင်းလဲခဲ့ရဟလာဟိုဟိုတမုတ်တရားတဲ့ညောနေတဲ့တင်မောပြက်လိုပဲဟိုရောက်လိုက်ဒီရောက်လိုက်ဥတရားမဲ့ဟလာဘာ issue မှဘာလို့လဲဆိုတော့ vision မရှိဘူးဒါကြောင့်မလို့သူ့ရဲ့တမရအကြံပေးကိုယ်တိုင်ဟလာပြီးခဲ့တဲ့အပတ်ကဥမြင့်ကိုယ်တိုင်ကပြောတယ် focus မရှိဘူးတဲ့ဟလာ focus မရှိဘူးဆိုတာခုနကမှဟိုအကုန်လျှောက်လုံနေဆိုလိုတဲ့သဘောကခေါင်းဆောင် micro management ဖြစ်တယ်ဟုတ်လားဆိုလိုတဲ့သဘောကနံပါတ်1ကခေါင်းဆောင်မှာအရေးချင်းရှိရမယ်အတွေ့အကြုံရှိရမယ်စံပြဟလာကျင့်စာရိတ္တကောင်းအောင်မယ်ဟလာဒါတွေကလိုရပေါ့ဗျာအဲ့တော့ဗမာပြည်ရဲ့ကျင့်စာတင်တဲ့နိုင်ငံလို့ဖြစ်တယ်ဗမာပြည်ရဲ့တမိုင်းလေ့လာတဲ့အခါဟိုခုနပြောတဲ့ခုနတန်းចောင်းသားဖုံចောင်းသားစိုက်ကားသမားចောင်းသားစိုက်ကားသမားကဟလာတရားသူကြီးတက်လို့တဲ့အခါကျတော့ဟလာများဆိုရှယ်လစ်ခက်မှာဘာလို့လဲတင်းပြပါနေပုံလေဗျာဟလာတရားသူကြီးတက်လို့တော့ဒါတိုင်းပြီးပြတ်တာပဲဟလာအဲ့တော့ခုနပြောလို့နံပါတ်1ကတော့အရေးချင်းရှိတယ်အတွေ့အကြုံရှိဖို့လိုတယ်ကျွန်တော်တခုကတော့ပြောချင်တာကျွန်တော်ဒီကျွန်တော်ကုမ္ပဏီကပေးဖတ်တဲ့စာအုပ်တခုရှိတယ်ကျွန်တော်အလုပ်မှာပေါ့ဗျာเนาะကုမ္ပဏီကပေးဖတ်တဲ့စာအုပ်တခုရှိတယ်360 degree leadership တဲ့ဆိုတော့အဲ့ဒီအယူစာအုပ်ကအယူစလေးတွေအသက်ဆန်းလေးတွေဗျာเนาะကျွန်တော်လည်း leadership စာအုပ်တွေတော်တော်လေ့လာခဲ့တာပေါ့เนาะဟုတ်ကဲ့ဘာတော့အဲ့မှာဘာပြောလဲဆိုတော့လူတယောက်ဟာတဲ့ခေါင်းဆောင်တွေကရတာရတူရပြီဆိုရင်သူလှုပ်ချင်တာလည်းအကုန်လုံးလို့ရပြီဆိုတဲ့အယူစကမှားတယ်ဟုတ်เนาะဒါကျွန်တော်ကဗမာပြည်နဲ့အနေထားနဲ့ထင်ရမှုတော့ထင်ရတယ်ဟာလားတမရရာတို့ရပြီဆိုရင်အမာပြည်ကြီးတို့ခုလုံးပြောင်းလို့ရပြီလားဆိုတော့မေးခွန်းရှိတယ်ဟုတ်ကဲ့เนาะဒါပေမဲ့ခေါင်းဆောင်နိုင်ငံက
ကောင်းဆောင်နေရာကိုရသွားပြီးသူ့မှာလင်မတေးရှင်းတွေအများကြီးရှိတယ်သူလုံးချင်တာလုံးလုံးမရဘူးငါကောင်းဆောင်ဖြစ်နေအကုန်လုံးလို့ရမယ်ဆိုတော့ယူဆတာအယူဆမှားတယ်ဆိုတော့အဲ့ဆောက်ကရေးထားတယ်အဲ့တော့အစတွေကကိုကကောင်းဆောင်ဖြစ်ခင်နေရပွားချင်တဲ့လမ်းကြောင်းမှားအောင်သွားဟုတ်ကဲ့ငါကောင်းဆောင်နေရာကိုရအရင်အကုန်လုံးလို့ရယူစတာဒါမှားတယ်တဲ့ဒါဆိုကျွန်တော်တို့ကြည့်လိုက်အမေရိကန်တမန်တော်တွေကြည့
Tamara yaru yare kedi daro mama lu mama. Tu yuega wai nwa di social security kaisao. Pi melo tu kri begera. Di kana tu mampi nwa nemo. Tu ta dashin nema mampi nai masro. Lo to ma o chane ya pesa yare yo. Nangai lo kare yo. Di si wai lo kare ni. Tai kane yam yare tuwe. Di chak cha. Wabo tu ye. Oni wo bibi biang le yo. Lema kano ma au mi yeo. Oro. Kaong song. Ni a pit doi no. A kolom biang lu yamisro yu sab. Money, I saw here or yet had it. No, I may change it or she gongs him up, yeah, no? So, I just.